အားလုံးပဲမင်္ဂလာပါလို့မပြောချင်ပေမဲ့ဗီဒီယိုလေးတစ်ပုဒ်လိုရင်းတိုးစင်းလေးစိတ်မချမ်းမြေ့စရာတော့ကြည့်ရအောင်နေပါဘယ်လိုလုပ်ရလဲနေမှာမရှိတော့သူ့ကိုချက်တယ်ဘယ်မှာပါလဲပြည့်စည်လို့လဲနေဒီတိုင်းတော့လာလို့နေဒီမှာမဟုတ်ဘူးမမောင်းနေငါတက်တဲ့နာစားနေအများကြီးလို့ဒီလိုမျိုးလာဟုတ်ကဲ့နေတာပြည့်စည်ရင်ဇင်းနေမပတ်လာရအောင်နေမှာပြည့်စည်မှအောင်အသေးဝဲအောင်လို့ဒီကိုတက်ကြချနေနေပတ်လာနေဒီလိုငါတော့ကนี่อ่ะบาเล่นน่ะงาเนี้ยเนี่ยดูล่ะเนี่ยไม่เนี่ยไม่ได้งาย้ายเนี่ยดูล่ะงาเนี่ยตะเนี่ยอ๋อเนี่ยตะวันเย็นที่มาเนี่ยดีด้วยนะตะคนเราเนี่ยเอาเปียวนี่ด้วยเลยงาจ่มมาพี่ดิจ่มมาพี่นี่ดูดิอ๋อดิซ่าพี่อ่ะงาเอาเยอะดิมาใหม่มาบ่มาทําไม่เข้าเนี่ยมาพ้อเปลี่ยนแกดูงาพ้อเปลี่ยนแกเนี่ยนะเชื่อเนาะပြောတဲ့စကားတွေတိရောငါဖောက်ပြန်တယ်စင်းနေတော့ဆက်ကြည့်အောင်ငါဖောက်ပြန်ငါဘာလို့ဒီကိုရရနေတာဟုတ်လားဟမ်ဟုတ်ရတယ်ကြားတယ်ကြားတယ်ပြောရတာမင်းကြားတယ်ပြောရတာဒီကိုရရတော့ငါဆောင်ငါပြန်ပါပါငါသူကမင်းနဲ့ချက်ချက်လို့သူများမိမအကြကိုလေးကောင်းပြောတဲ့စကားတန်လေးနားထောင်ကြဘူးပြမင်းတက်လာရှာရှင်အမဖောင်းနေပါလားသူနဲ့ဘာမှမဆိုင်ဘူးလားဆက်ရဲတော့ပြောဒါဘာမှမသိနေတယ်ဒါလည်းဘာမှမဆိုင်ဘူးမတူတယ်ပြောနေတာဘာမှမဆိုင်ဘူးငါပတ်သက်ရတယ်လို့ငငယ်ဆောက်ကြရလို့ငါအိမ်ကပြောအဲမောင်နင်းနဲ့မရင်းလာပြီเนี่ยมันควายได้อยู่น่ะควายได้เนี่ยโหเนี่ยอ่ะน้องมันควายได้อยู่น่ะควายได้งั้นไอ้อัพพิสิโดเนี่ยถั่วละแล้วสงงานวนขึ้นน่ะนะเนี่ยงั้นดูคลิปสิมันก็เยอะเลยตะกูเนี่ยมันอัพพิสิไปเลยนี่ตะมันก็เลยงั้นตะคางั้นน่ะด่าจ้ะอ๋อนี่ตะนี้ตะคางั้นน่ะอาการน่ะมันยันซ่าแล้วปฏิญาณซ่าแล้วโหล่ะไม่ลงนี่งั้นอำนาจตื้นเลยด่าจ้ะอ๋อเอ้ยตัวเนี่ยน่ะถั่วละแล้วก็จ่ายနော်နင်လည်းမ follow မှာတက်ကြတော့ပဲညာမယ်တင်တဲ့အဆင်ပြေခဲ့တယ်စကားပြောလို့အဆင်ပြေလို့ညာလို့လည်းအဆင်ပြေသွားတယ်ဟုတ်နော်ဖောက်ရမ်းမှာမိသည့်ရုပ်တင်တာဆက်တော့ဆက်တော်ဝလေးအရုပ်တင်တာချစ်သူပေးဘယ်တော့ကောင်းမလဲဆိုတော့နေစစ်စီနေနေနေကောင်းတင်တာလေဟုတ်ငါညာကမယ်မှာတင်ရတာလို့ဆိုပြီးတော့ကြည့်မျက်နှာကိုလည်းကြည့်တော့ကြာပြန်နော်အဆင်ပြေခဲ့တယ်စကားပြောလို့အဆင်ပြေလို့နော်ဘယ်ရအောင်ပြောလဲ။ဟောနော်ဖောက်ရမ်းမှာ။ဟေးဒီရုပ်တင်တာဆက်တော့ဆက်တော်ဝလေးရုပ်တင်တာချစ်သူပေးဘယ်တော့ကောင်းမလဲ။မင်းသိစီနေနေနေကောင်းတင်တာလေ။ဟောငါပြန်ကမယ်မတင်ရတာလို့ဆိုပြီးတော့ကြည့်နေလိုက်တာ။လက်စက်ကနေဒီလိုဖောက်ပြန်နေတာဟော။အေးဟုတ်တယ်မဖောက်ပြန်။ရှင်းအောင်ငါခေးပေးတယ်ဆက်ဖောက်ပြန်။ကြည့်။မမရှာမပြောပြရတယ်။ဒီကဗီဒီယိုရိုက်ရတာကောင်းပြီ။ညရောက်။ငါမရိုက်တော့ငါဗီဒီယိုလည်းရိုက်မှာတာဖုံးအောင်ကောင်းကန်နေတော့။လည်းမောင်ကြောက်ကြောက်ပြောပြောအာယောက်ျားပြောတယ်မင်းကပြောတယ်ဘာပေါ်ပြဆိုင်လို့မင်းပါပြင်းမင်းပြောမင်းကဘာမှဖြစ်ချင်ဘူးဘယ်လိုပြောမလဲမသိတော့ဗျာတကယ်ကိုစိတ်မကောင်းဘူးကျိုးစရာစကလုံးတော့แม่กูแกขะมยารู้ยอเบลอမျိုးစိတ်ခံစားแช่စီလဲဗျကောမမဝင်ရောက်ရေးတာပြကြပါကျွန်တော်တော့ဘာမှကိုမပြောချင်တော့ဘာမှကိုလဲပြောစရာစကလုံးမရှိတော့ဂျာကိုလီကောင်လဲသူ့မိမပြူမငါတော့ဘာမှကိုကျွန်တော်ပြောဖို့မရှိတော့ဘူးဒီဗီဒီယိုလည်းဒီလောက်ပဲအဆုံးသက်လိုက်မယ်ဗျဒါပဲနော်အားလုံးပဲကျမချမ်းသာကြပါစေဗျနော်ဆက်တာ